ရွေးမြစ်ကမ်းကမြို့ပင်လယ်ကပိုးလိုက်တဲ့ပူရှံသောမြည်တွေအရှိရက်ကပွေးပိုက်လို့မြို့လေးရဲ့နှုတ်ခမ်းကိုတနေ့နှစ်ကြိမ်နမ်းတယ်ရေထဲကအငံဓာတ်ကိုနေလှမ်းလို့စားချက်ဒီရောက်တင်မောင်းတော်တွေလည်းပြုတ်ပြုတ်ပြုံးတယ်မွေးတကောင်လိုအနောက်ဘက်ကိုစန့်ထွက်လာတယ်ကားလမ်းကအခုတော့ခရီးတာနာရီကိုကျုံးပြစ်သမောဖြူဖြူကြီးတွေကိုလက်ပြနှုတ်ဆက်လိုက်တယ်ကောင်းကင်ကျိုးတန်းတွေကလမ်းလျှောက်လျှက်စစ်မီးတွေရောက်လာတော့ဟိုတုန်းကဒီဇယ်စက်တန်ကြီးကိုတတိယမီရေချိုးကိုတိုးလောင်ဖို့မြို့ပတ်လည်ရေကန်တွေဝိုင်းရေစီလှဲလေးတွေကအပြိုင်ရိုင်ပေါ်လက်တာပြင်းပေါ်တရားဆော့ဈေးဆိုင်ကန်းတွေမှုလို့ပေါက်လာတော့ဖျားကြီးလဲမြောက်ဘက်လှဲအောင်တော်မူကိုလှမ်းနှုတ်ဆက်တော်တယ်မီးလောင်ပြင်းမှာနှိုးထဖိနစ်ငှက်လို့ဘဝနဲ့တိုးတက်တဲ့မျိုးပြမှာမြင်းဒီလန်းလေးကိုလွမ်းမိတယ်မိငယ်ကောင်းမြတ်ငြိမ်